为病，有如鸡肉来病，有怕他又送鸡肉，有没有选个手？看的，俺俩没有了，看的都没有了。俺姑娘，俺老姑吃的，姑多少留来嘛呗？我来留来，表留在旁边。身边那俺些乖嘛，伢来着吧，留几干一家，啊，苗来了啦，啦。爸爸，这路人呢，终于没了噻。啊，没呀，哎，没下完的，没，哎，老李，人都在爸爸不行，爸爸，我嘛，我也骗你不久。老没呀，马叔老爸。妈妈，别不，没这个人担心不行了，老爸压力大。我带完了噻，过来就容易过来噻，我手里这我把我包上去了。哎，压的身边的。哎，阿刘 ，OK。
အခုကျွန်တော်ကဘာမှမတိုင်ပါဘူးအဲ့လိုမျိုး။ဩညီလေးတိုင်ပြီးနေမြာဘူးကိုအရန်ချစ်တော့ကို့ရဲ့မျက်စိရောကိုအပြောက်မခံဘူးအရန်ချစ်တော့နေနေနဲ့ချစ်လာတယ်။သူငယ်တဲ့နဲ့ကြိုက်လာတာနော်။အခုဆေးချောင်းနဲ့တူတူခမင်းစားလိုက်တူတူအခုဒီနေ့ကိုကြီးရဲ့ဇနီးမယားချစ်သူတို့ကိုခေါ်လာတယ်။တော်မကြိုးလို့ကျွန်တော်နဲ့မဖြစ်ဘူးနော်။အမဟုတ်ဘူးလေ။အကိုကအတမ်းပြန်ကြိုက်ပါပြီနဲ့အိုက်စော်ကြီးကလာကြီးကဘာညာဆိုကျွန်တော်နဲ့မဖြစ်ဘူး။ကြောက်ရိုက်ခွဲပလိုက်ပါ။ဟာထားလိုက်ပါ။ငါချစ်သူတို့ကိုခေါ်လာတာ။အဲ့တော့ညီလေးသူ့အချိန်မှာအဆင်ပြေအောင်ပေါက်မိပါ။အရင်ချစ်တယ်နော်။သူ့ကိုမရရတော့ငါဘွားကတိတိရမလား။လောကတုံးနဲ့မပေါ်လို့အတမ်းပြန်ကြိုက်။တမ်းမကြိုက်။ငါသွားခေါ်ပါတယ်။မင်းငါညီလိုတိုင်ပြန်တာလား။ချက်ဘွားဘုံရဲမှာဆိုသူရှက်တဲ့နဲ့မင်းကလေးဆိုတော့တော့တော့နေလို့နော်။သွားသွား။ပြ။အကိုတောက်တဲ့ဈေးကောင်းနဲ့အကိုရောင်းစားခံအောင်မယ်။တာဟုတ်တာ။လေဟာလေစိတ်ညစ်လားမင်းမသိလို့အဲ့ဒါတွေပြလာဒီဥဆိုင်တော့ပို့လာဟာအကိုမေးစီစားကြောင်ဟာချစ်ချစ်မတက်လားဟိုဟင်ခုံနေရောတေချာခလစ်စစ်ကြောက်ပြီလားဩဖုံးရှိပါဟုတ်တယ်ဟိုလေဘာလို့လောက်တာလို့ဟိုလေမရှိဘူးလို့ဒီမှာဟိုကမရှိလို့ရေရေမရှိလို့တေရအတန်းကြိုက်တော့ကိုတည်တယ်နော်တည်တယ်တည်တယ်တည်တယ်တည်ကြတယ်နော်ဒါနဲ့ကိုလေဟင်အကိုအိမ်မခေါ်လာအိမ်ဘောဟုတ်လားအိမ်ဘောအိမ်ဘောခေါ်လာတာဟောအိမ်မှာအဖော်ရှိအောင်ဒီမှာကျွန်တော်ခေါ်ထားတယ်လို့သူတို့ကဒါကိုကြီးပြောနေတဲ့ကိုကြီးရဲ့ညီအောင်ချစ်တဲ့အောင်ချစ်ဟုတ်တယ်အဲ့တော့အဲဟိုစေကမ်းမသွားခင်မှာကိုနဲ့ဒီနေ့လက်ထက်မယ်လက်ထက်ပြီးတော့ကိုတို့ဒီမှာနေမယ်ပြောက်တော့လဲဆိုနောက်လဲဆိုနောက်တက်ကောင်းတော့ပုံဟုတ်ရေကိုချိုးရလားအချိုးတော့ဘောကောင်းလေးနေနှစ်လမှတစ်ချိန်ချိုးတာအမလေးအမဟုတ်လေတစ်လမှတစ်ချိန်ချိုးတာအရန်တန်လားကို့လိုပဲအရန်တန်လားတေရောတေချာရလားကိုရေတေချာပါလေတေတေလို့ဆိုလေအကုန်လုံးတက်ရှင်းပြီးသားတစ်လကြုံပြီးတော့တရားလောက်နေတာမတတ်ပါဆိုလို့ပြစ်စီပြစ်စီရတာမထားဘူးအိမ်မှာလည်းဘာမှမရှိဘူးဟဲ့ဘာလို့ကြုံလာရှိတယ်အဲ့ဒါတေရအသက်မောပြီတကူလို့ဖိုက်ဆာလာပြီတိုက်ဆာလို့ဟောဟုတ်တာပဲအမကလည်းဘာလဲဟိုကကြိုက်တယ်တဲ့ဟိုအကိုကဟိုပါကပ္ပချီနိုကပ္ပချီနိုအမေရိကကပ္ပချီနိုဟုတ်တယ်ညီမလေးကပီကင်းကခွေးသားကြိုက်တယ်ဟဲ့ဘာလို့လို့ဟုတ်ပါဟိုဟိုပါပီကင်းကလည်းဖေးလေဘရာဇီးအဘရာဇီးကော်ဖီကောင်းကောင်းလေးပြောပေးမော်လေးအထူးသဖြင့်နော်မမလေးတက်မှပြက်မှကြက်တာနော်လက်ကိုလည်းစက်ပြန်နေတေချာပြောင်းအော်ရင်နွေးကိုချောင်းရင်နဲ့ကြိုပေးမယ်ဟဲ့ဟမ်ဒီတက်နဲ့ဒီတက်နဲ့မကျန်တက်လို့ဟာဒီညီလေးတယောက်ကိုဖြစ်ပါမစလားမြောက်ဖြစ်တယ်ငါပြောတယ်အဲ့ဒါဘာမှမရောအတမ်းပြန်ကြိုက်နေတာရာမို့လေအသေးကအခုကိုနဲ့သဲနေကြမှာဘာမှလည်းမလို့တော့ချောင်းချစရာလည်းမလို့မြစ်ချစရာလည်းမလို့အသေးအခုကြည့်ရမလားကိုကိုကျွန်တော်ထဲထဲတော့ကိုတို့အခြေအကျိစားမှာကျွန်တော်ကညီတယောက်ဖြစ်နေတော့ဩမင်းတော့ဘာမှမလုပ်လမ်းတော့ဆဲရှိတယ်ဟောတော့လဲဆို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 အကိုပဲတဲ့ကြီးခံမယ်ညီတို့တဲ့ကြီးမခံဘာလို့ချစ်တာချစ်တာနတ်တက်မကောင်းနော်လက်ကြိုးလို့ခုမေးနတ်တက်မကောင်းလေအော်ဒီမှာပီကင်းပီကင်းအဲ့ဒါပီကင်းကလဖေးဒါကမကြိုက်တဲ့ဟိုဘာလဲအမေရိကကပ္ပချီနိုဘရာဇီးယားဘရာဘရာဇီးနဲ့ဟိုဘာလဲကပ္ပချီနိုလည်းလွဲပြောသေးတယ်လက်ကတော့ခွင့်မပြောတတ်ဘူးအဲ့လားတက်ကိုင်းတက်ကိုင်းကိုင်းတဲ့နဲ့ကိုနဲ့ဒီနေ့လက်ထပ်မင်္ဂလာချီရအေးချီရရာနေပြီဟေးရန်ကုန်းတော့ဝဲအေးအေးโอกาสเสร็จเอเซดาบีตัดต่อไปเนาะนี่เลยตัดไปซะอะเท้โกบลาวฉิดเลยซะเท้เลยตีเลยเนาะตีหรอบ่กูเนี่ยเท้โงเลเด้มูลาแท้มาซะอยู่ยีซะซะပြောแกตาดิถูกเด้มูลาแท้พี่รอปรมาณแท้มาเล็ดถักขึ้นตองเลยดิเองเลยกูรู้ดุริยะดันเนี่ยมาอะเท้เนี่ยกูว่าเลยไอ้ห่านี่เนเน่ตက်อูเลยอะตันเลบาดิเอ้นี่ซะอยู่ฉิดแกซะแกไม่ผิดติบาวเตียวเนี่ยเตียวบ่เข้าหรอกดาลิดาลิออกมาดาลิออกมาหว่าเอาหน่าเราว่าต้องมีได้อยู่เนาะแต่ยังจะไปว่ะเออเอ้าอะเท้โกโรญีโกนี่จาได้มาไดเนาะอะเท้โกอ่ะฉิมเหมลูกเออบาลิอาสามาเออกูเนี่ยบ่ผิดมันไม่ติบาวเนี่ยเนี่ยบาช็อกโกแลตซาเนียนว่ะล่ะฮะมะนี่ดาดาลิลงละดาลิลงละเออๆหุบเด้เตียวๆมะนี่ช่องอ่ะเนี่ยบ่ผิดหรอกทีนี้มาลาซูแล้วไม่ติบาวအသေးနဲ့ကိုနဲ့အိမ်အောင်ကြမယ်ဆိုတော့ဒီအိမ်ကလည်းအမွေကြီးများလို့ရမှာဆိုတော့အသေးကြိုက်တာဒီတော့လေဒီတော့အသေးနောက်တံပုံတစ်ခုလေးအသေးဘာဘာနဲ့လေးတော့ဟိုတင်းလာလာပွိပွိုင်းလာမမရောက်သေးဘူးကွာတင်းလာတင်းလာမှဖတ်ကြည့်ရအောင်ပါပဲချောင်းသွင်းနေတာ17လောက်ယူပါဦးတင်းလာအခုကငါတို့ဆင်းဆက်ပါလေငါတို့ဆင်းဆက်ပါအခုမှလေဟို
ဘာမတ်စရောလားဘာစရောလားဒီစတိုဘရိုစီလားဖြစ်နေတာလေဘာဝဲသေးတဲ့တောက်တာလေတောက်တာလေဟာငါဆရာဝန်တယောက်ပါငါဆရာဝန်တယောက်ပါကိုကိုကျူကျူတင်နိုင်မယ်ဟာဟာမတ်အာကိုကျွန်တော်ကကူးမယ်ဟိုဘတ်တော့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 အေးညို့ညို့ဒီကားကမပြတ်တယ်ဟုတ်လားအဲ့ဒါချင်းအဲ့ဒါကိုကိုဘလောက်ချစ်တယ်ဆိုတာအဲ့ဒီတည်းလားဘာလဲကိုရဟာကောင်းမဆိုတော့ဘာလို့လဲတဲ့အရာတဲ့ချင်းချပါလားတဲ့မင်းအောင်မိစားလို့တော့မင်္ဂလာမင်္ဂလာတော့ခုနှစ်တည်းကမဆောင်ပဲရင်ခွဲရုံမှာဆောင်ပဲဟုတ်ကဲ့ဘာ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 ဟုတ်ကဲ့ကျွန်တော်တို့ကိန်းရချောင်းချဆိုတဲ့ခေါင်းဆောင်မှာဒုတိယအနေနဲ့ရှင်ပိုင်သွားတဲ့ကိုစီစနယ်အဖွဲ့ကျွန်တော်တို့ပေးထားတဲ့ခေါင်းစဉ်နဲ့ညီအထွဲ့ဘက်ညီညီဇလန်းဇက်ခွက်နဲ့လည်းကိုက်ညီအောင်ဆွဲမဲ့စရာကောင်းအောင်ရှင်ပိုင်သွားတာတွေ့ရပါတယ်ဟာတာယုဆိုပြည်သက်ကြီးကျင်းနဲ့နှစ်ချိုက်သဘောကျလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီတစ်ပတ်ကျွန်တော်တို့ရဲ့ဟာတာယုဆိုအစီအစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့လစ်ပတ်အသေးအားစီမှာပဲဖြစ်ပါတယ်ကျမတို့ကအသေးကိုပြသစ်နိုင်တဲ့အကြောင်းအရာများစွာနဲ့နေ့စဉ်ကြုံတွေ့နေကြရပါတယ်။အစီများတော့စိုးစိပါတော့မှုတက်နေတော့အစားအစာများစားသုံးခြင်းအရက်ဘီယာတောက်သုံးခြင်းနဲ့အသေးရောင်တဝါဘီပိုးစီပိုးတို့ဟာအသေးကိုထိခိုက်ပျက်စီးစေပါတယ်ရှင်။ဟုတ်ကဲ့ပါအဲ့ဒါကြောင့်အဲ့ဒါတွေကိုကြိုတင်ကာကွယ်ဖို့လိုသလိုအသေးအစီပုံးခြင်းအသေးချောက်ခြင်းအသေးကင်ဆာစတဲ့ရောဂါတွေကိုကာကွယ်ဖို့အတွက်ကျွန်တော်တို့အသေးကိုလည်းကြိုတင်အားပြထားဖို့လိုပါတယ်ခင်ဗျာ။လစ်အပ်ကအသေးအတွက်အထူးကောင်းမွန်တဲ့တဘာဝစိဘက်ဝင်အပင်ရှင်မျိုးနဲ့ပေါင်းဆက်ဖွဲ့စည်းထားတဲ့အသေးအစီဖြစ်ပါတယ်ရှင်။အဲ့ဒါကြောင့်ကျွန်တော်တို့အသေးကိုထိခိုက်ပျက်စီးနိုင်တဲ့အကြောင်းအရာတွေကိုနေ့စဉ်ကြုံတွေ့နေရပါမယ်။အသေးအတွက်မဆိုးရင်ပါလေ။လစ်ပတ်အသေးအားစီ။ကျမတို့ဟာအသေးကိုပျက်စီးစေနိုင်တဲ့အကြောင်းအရာများစွာနဲ့နေ့စဉ်ကြုံတွေ့နေကြရပါတယ်။အစီအများသောစိုးစေးပါသောမှုတက်နေသောအစားအစာများစားသုံးခြင်း၊အရက်ဘီယာတောက်ခြင်းနဲ့အသေးရောင်တဝါ၊ဘီပိုး၊စီပိုးတို့ဟာအသေးကိုထိခိုက်ပျက်စီးစေနိုင်တဲ့အတွက်ကြိုတင်ကာကွယ်ရှောင်ရှားထားကြဖို့လိုအပ်ပါတယ်။လစ်ပတ်ဟာအသေးအတွက်တင့်တော်တဲ့သဘာဝဆေးဘက်ဝင်အပင်ရှင်မျိုးနဲ့ပေါင်းစပ်ဖွဲ့စည်းထားတဲ့အသေးအားစီဖြစ်ပါတယ်။အသေးအတွက်ဆိုရင်လစ်ပတ်အသေးအားစီ